ိုးရင်နှုံနေရမြမမင်းကလေးတွေအလှပအတွက်တနခါကိုဆွဲမြဲစွာအသုံးပြုလာကြပါတယ်။အခုတော့တနခါချိုက်တဲ့သဲတို့လိုမင်းကလေးတွေအတွက်ဘယ်လားထုတ်လိုက်တဲ့ကူရှင်လေးရှိနေပြီဆိုတော့ကူရှင်လေးကိုပုတ်ပုတ်ပြီးလိမ့်လိုက်ရင်မောင်နဲ့တွေ့ဖို့အတွက်အဆင်သင့်ဖြစ်ပြီပေါ့။အာဆိုပြေကိုချက်တဲ့သူတွေကြာလဲအဲ့လိုမျိုးပေါ့ဆိုပြေကိုကြပြားလေးဆက်ပြီးဆိုပြေကိုတက်ထွက်ပေးရအဲ့ကြလဲဆိုပြေတက်ဖွင့်ပေးတယ်အာပြီးတော့သူတို့ဟိုဘယ်လိုပြောမလဲကိုယ့်ကိုချစ်တဲ့အတွက်ဆိုပြေလည်းပြောမှဆိုជីနူးရယ်ပေါ့နော်ဘာပြောလဲလူတယောက်နဲ့တယောက်ချစ်ဖို့ဆိုလွယ်တာမှမဟုတ်တာကိုယ့်ကိုချစ်တယ်ဆိုရင်တကျေးဇူးလည်းအများကြီးတင်တယ်လေအဲ့တော့ကျေးဇူးတင်ကြလဲဆိုပြေအများတန်းအဲ့လို comment နေမှာဝင်ဝင်ရေးပေးရရှင်ဟုတ်အဲ့ကြဆိုပြေမိဘကြောင့်ပါဆိုပြေငငယ်လေးတွေကပေါ့နော်ဆိုပြေဆိုလို့ရှိရင်ဒီအခြေခံ၅ပါးတိလာလုံဖို့ဆိုပြေအများတန်းပြောတယ်နောက်တစ်ခုကကြတော့တိခတရားနဲ့ပတ်သက်ပြီးတော့လည်းဆိုပြေအများတန်းဆုံးပါတယ်နောက်ပြီးတော့ဒီဗုဒ္ဓဘာသာဆိုပြေကမြို့ဖလာဗုဒ္ဓဘာသာပေါ့နော်မြို့ဖလာဗုဒ္ဓဘာသာကနေပြီးတော့ဆိုပြေတရားစခန်းနေလဲဝင်ပြစ်တယ်ဝင်ပြစ်ပြီးတော့ဆိုပြေစောင့်တည်ဖတ်တယ်ရှင်စောင့်တည်ဖတ်တဲ့ခါမှာဆိုပြေတခါလေကြာလဲအဲ့လိုဆိုပြေဝေါ်မှာဆိုပြေရေးရေးပြီးတင်တာလေးရှိရဲ့အာအဲ့လိုမျိုးပေါ့ခါကြရမရဲ့အလုတ်လုတ်တယ်ဆိုတာ stress တွေလည်းအများကြီးများတယ်အများကြီးဆိုပြီးတော့အများကြီးပေါ့နော်ပူလောင်မှုလည်းအများကြီးရှိတယ်ဒါပေမဲ့အဲ့လိုပူလောင်လာပြီဆိုပြီးဆိုပြီးကတရားထိုင်နေအဲ့လိုမျိုးတရားမထိုင်အားရင်တော့မှတရားချက်ချင်းမှတ်လိုက်တာမျိုးရှိတယ်အဲ့လိုမျိုးဆိုလို့ရှိရင်ချက်ချင်းပြေသွားတယ်ချက်ချင်းလို့ပြောမလဲဒါလုံးလို့ကုသိုလ်ရတာမဟုတ်ဘူးဆိုပြီးအဲ့ကုသိုလ်ကိုလည်းမျောကိုပြီးတော့လုတ်တာလည်းမဟုတ်ဘူးတထင်ကကိုယ်စိတ်ကိုအေးချမ်းကျင်တာအဲ့တကြောင့်မို့လို့အဲ့လိုမျိုးလေးလုတ်တယ်ဆိုတာကတော့ဆိုပြီးကဟိုဒါကအဲ့လိုမျိုးလုတ်ဖြစ်တာပေါ့နော်ဟုတ်အဲ့ဒါတော့မြတ်စွာဘုရားဟောကြားထားတဲ့အတိုင်းပေါ့ဟိုအခုချက်ချင်းလောအခုချက်ချင်းရတယ်ဆိုတာမျိုးပေါ့နော်ကုသိုလ်ဆိုတာအထက်ငြိမ်းချမ်းမှုအခုချက်ချင်းရတယ်လို့ပြောချင်တာပေါ့နော်အဲ့ဒါလေးဆိုပြီးအရန်သဘောကြအဲ့ကြောင့်လဲဆိုပြီးနောက်ပိုင်းကိုအဲ့လိုမျိုးစောင့်တင်များဖတ်ပြီးတော့အဲ့လိုအဲ့ဗုဒ္ဓရဲ့လမ်းစဉ်ပေါ့နော်ဗုဒ္ဓဟောထားတဲ့အတိုင်းလေးလိုက်ပြီးတော့ဘဝမှာနေတတ်အောင်နေကြည့်တာပါဟုတ်အရေးပါတာပေါ့အဲဆိုပြီးအတွက်ကတော့အိုမိကလေးတယောက်ရဲ့ကိုချင်းတရားနဲ့တိတ်ခါဆိုအရင်အရေးပါတယ်လို့ဆိုပြီးရငငယ်လေးတည်းရပါတော့ဆိုပြီးယူဆထားတယ်။နောက်တစ်ခါကျတော့ဆိုပြီးတော့အခုအချိန်မှာဟိုဆယ်လီတယောက်ပေါ့နော်အကုန်လုံးကလည်းတည်တယ်အဲ့အဲ့လိုမျိုးဆယ်လီတယောက်ဖြစ်တယ်ဆိုပေမဲ့ဆိုပြီးတော့လည်းမိကလေးပဲလေမြန်မာမိကလေးဗုဒ္ဓဘာသာတိုင်းပြည်မှာနေတဲ့မြန်မာမိကလေးပဲဖြစ်တဲ့အတွက်ကြောင့်မို့လို့တခြားတိုင်းပြည်ဟုတ်တခြားတိုင်းပြည်ကတော့သူတို့စီမံသူတို့စီမင်းနဲ့သူတို့ရှိမှာပေါ့နော်ဆိုပြီးတော့မြန်မာပြည်မှာနေတယ်မြန်မာစီကဲအများကြီးရှိတယ်မြန်မာယဉ်ကျေးမှုအများကြီးရှိတယ်ဗုဒ္ဓဘာသာထွန်းကားတဲ့တိုင်းပြည်ဖြစ်တဲ့အတွက်ကြောင့်မို့လို့အဲ့ဒါကိုတန်ဖိုးထားတာပါဟုတ်အာအပင်းနေတဲ့သူအားလုံးလည်းကျေးဇူးအများကြီးတင်ပါတယ်လို့ပြောချင်ပါတယ်